မင်္ဂလာပါခင်ဗျာ Farmer Channel မှာပြန်လည်ကြိုဆိုပါရခင်ဗျာအခုရှင်းပြပေးမယ့်အကြောင်းအရာလေးကတော့ massey ferguson ထွန်ဆက်104 error code ပေါ်တဲ့အကြောင်းလေးဖြစ်ပါတယ်ဒီ error code လေးဟာဘယ်နေရာမှာရှိလဲသူ့ရဲ့စင်စာဘယ်နေရာမှာရှိလဲဘယ်လိုလုပ်ရမလဲဆိုတဲ့အကြောင်းလေးကိုရှင်းပြပေးမှာဖြစ်ပါတယ်ဒီအခုတွေ့နေရတဲ့စင်စာလေးဟာ104 စင်စာကုတ်ပေါ်တဲ့စင်စာလေးဖြစ်ပါတယ်အကြောင်းအရာလေးတွေကိုပြည့်ပြည့်စုံစုံနဲ့ရှင်းပြပေးမှာဖြစ်တဲ့အတွက်ဗီဒီယိုလေးကိုအဆုံးထိကြည့်ပေးဖို့မေတ္တာရပ်ခံပါတယ်ကျွန်တော်ရဲ့ channel လေးကို subscribe မလုပ်ရသေးဘူးဆိုလည်း subscribe လေးလုပ်ထားပေးပါစင်စာလေးဟာဘယ်နေရာမှာရှိလဲဆိုရင်စက်ရဲ့ညာဘက်ဘိန်းနဲ့ကွယ်နေပါတယ်စက်အောက်ထပ်ကိုဝင်ကြည့်မယ်ဆိုရင်စက်ရဲ့ညာဘက်ဂီယာပေါက်ရဲ့ညာဘက်မှာရှိပါတယ်ဟိုက်ဒရိုလစ်ဖစ်တာအတောင့်ရှည်ကြီးရဲ့ထိပ်တက်မှာဖြစ်ပါတယ်ဆက်အပေါ်ကကြည့်မယ်ဆိုရင်ဆက်ဖနန်းကုန်းချမ်းကင်းတရားရဲ့အောက်ကနေပြီးတော့ကြည့်ရပါမယ်အဲ့မှာရွှေရောင်လေးနဲ့စင်စာလေးဖြစ်ပါတယ်အဲ့ကုတ်ပေါ်ပြီဆိုရင်အရင်ဆုံးမီတာနဲ့သူ့စင်စာ socket လေးကိုထည့်ပြီးတော့ဝါယာတိုင်းလေးစစ်တင်ပါတယ်ဝါယာလိုင်းစစ်ကြည့်လို့မှဝါယာလိုင်းတွေစင်တည်တယ်ကောင်းတယ်ဆိုရင်ဖစ်တာနဲ့စင်စာကိုဖြုတ်ပြီးတော့ဆေးရပါမယ်အဲ့ဟိုက်ဒရိုလစ်ဖစ်တာအတောင့်ရှည်ကို24ကွာနဲ့ဖြုတ်ရပါမယ်ဖြုတ်ပြီးတော့အတွင်းထဲမှာရှိတဲ့ဖစ်တာစက်ကိုဆေးကြောပြီးတော့ပြန်တက်ရပါမယ်ပြီးရင်စင်စာကိုလည်းဖြုတ်ရပါမယ်စင်စာ30ခွနဲ့ဖြုတ်ရမှာပါစင်စာကိုလည်းဖြုတ်ပြီးတော့ဆေးရပါမယ်ဆေးပြီးတော့ပြန်တက်ကြည့်ပါဖစ်တာရောစင်စာရောဆေးပြီးပြန်တက်ကြည့်လို့မှအဆင်မပြေဘူးဆိုရင်ဖစ်တာကိုအစ်စ်လဲရပါမယ်
filter ကိုအသစ်လဲပြီးပြန်ဆန်းကြည့်ပါအဲ့ဒါမှ filter လဲလို့မှအဆင်မပြေဘူးဆိုရင်တော့စဉ်းစားပါလဲမှရမှာပါဒီကောက်ကဆိုရင်အဲ့ filter ပိတ်ရင်ဖြစ်တတ်ပါတယ် filter ပိတ်ရင်လည်းဖြစ်တတ်ပါတယ်စဉ်းစားလေးမကောင်းရင်လည်းဖြစ်ပါတယ်ဘာလို့ဒီလိုဖြစ်တာလဲဆိုရင်လူချင်းမတို့ transmission စီလဲပြီဆိုရင် filter လေးမလဲတဲ့အတွက်ကြောင့်ပါစီလဲပြီဆိုရင် filter ပါလဲမှအဆင်ပြေမှာပါဒီတစ်ခွန်လေးကုတ်ပေါ်ပြီဆိုရင်ဆက်ဟာအယုံဆွဲကျသွားပါတယ်ဒါကြောင့်မို့လုပ်ငန်းခွင်မှာအဆင်မပြေတော့ပါဘူးယုံဆွဲကျသွားတဲ့အခါမှာဆက်ကလည်းနည်းနည်းထိုးကျသွားပါတယ်ဒါကြောင့်မို့ဒီစင်ဆာကိုဖြည့်ရှင်းမှမောင်းနဲ့အသုံးပြုလို့ရမှာပါဒါကြောင့်မို့လူကြီးမင်းတို့စီလဲပြီဆိုရင် filter ပါလဲမှပိုကောင်းပါပါလုပ်ငန်းခွင်မှာရက်တန်သွားရင်တရက်ဆိုတရက်အမောင်းသမားတွေဆက်အုံနာတွေအသီးဆုံးပါဒါကြောင့်မို့ဆက်ကိုခယူတစ်ဆိုင်နဲ့စီကိုတန့်ပြီးတော့ခယူတစ်ဆိုင်နဲ့အသုံးပြုသင်ပါတယ်ဒါဆိုရင်ဒီပြဿနာတွေဖြစ်လာမှာမဟုတ်ပါဘူးအားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုတွေမှာဘယ်လိုအကြောင်းအရာတွေကိုတင်ဆက်ပေးမလဲဆိုတာသိအောင်လို့ဒီ channel လေးကို subscribe လေးလုပ်ထားပေးပါ